ထားမယ်ဆိုလို့ရှိရင်ခန္ဓာကိုယ်လေးကြီးဒီနဲ့လေရောဂမသည်ဟိုဘက်မရောက်ပါဘူးလားရောက်ပါပါခန္ဓာကိုယ်လေးကြောင့်လေဟိုဘက်ရောက်တယ်လေရုသမားကြောင့်လေလေလော်လေခတ်သမားကြောင့်လေရောက်တယ်လို့မဆိုနိုင်ဘူးလားအဲ့ဒါတွေစဉ်းစားလိုက်တော့မှဩနိဗ္ဗာန်ရောက်ကြောင်းဟာဘယ်မှနေပါလိမ့်မလို့ဆိုတော့ရောက်ကြောင်းလို့ဆိုသဖြင့်ဩခန္ဓာရောက်ဖို့နိုင်တဲ့ဆိုင်းရတ္တိတွေရှိတယ်ဟိုဘက်တော့ကုန်းပေါ်ရောက်အောင်တော့သူမပါဘူးပေါ့ဗျာနိဗ္ဗာန်တည်းဆိုဟိုမှာပဲကန်းရောက်အောင်တော့သူမပါဘူးရောက်အောင်တော့သူ့ကိုခိုင်းစီပြီးပို့ကြမယ်ဆိုလို့ရှိရင်ပြင်ခိုင်းစီပြီးလောက်ကြမယ်ဆိုလို့ရှိရင်မရမရှိပါဘူးလို့ဆုံးဖြတ်ချက်ချက်အဲ့တော့ကိုရုပ်ကိုလေသွဲညာကိုလေရုသမသွဲထားပြီးဒီကရကူးကြမယ်ဆိုလို့ရှိရင်မရောက်ဘူးရောက်ပါဘူးဒါဖြင့်ဒီကံကိုကြီးဒီကရလို့ရှိရင်နိဗ္ဗာန်ရောက်ကြောင်းမျိုးပဲလို့အေးဒါကြောင့်နိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်မှာရှင်သာရိပုတ္တရာကဟောလိုက်အိုနိဗ္ဗာန်ရောက်ခြင်းတဲ့တရားဓမ္မတွေဘယ်လိုများနှလုံးသွင်းမိဒီကရဘယ်လိုရောက်အောင်မှာတော့လို့မေးလို့ရှိရင်ဖြင့်ဒီခန္ဓာကိုယ်ကြီးမှာခொနဲ့ကလေရနေရသမရဲ့နှစ်ယောက်ရှိတယ်လို့ခန္ဓာကိုယ်ကြီးထဲမှာလည်းတရားဓမ္မတို့ယုံနဲ့နံပဲရှိတယ်ဆိုတော့မှတ်မိကြမှာပေါ့ဘာရှိပါလိမ့်မလဲယုံနဲ့နံပဲရှိတယ်ဆိုတဲ့တရားဓမ္မတွေမှာစားကြံသွားကြံလာကြံပြောကြံဆိုကြံဆိုတာတွေကနံပေါ့ဗျာသွားကျင်တိုင်းသွားကျင်လို့သွားခိုင်းလို့သွားရတဲ့အထယ်ကြီးကရုပ်ပေါ့ဗျာစားကျင်တဲ့သဘောလေးကနံတရားစားပြီးဟိုဝတ်ကြီးကဝိုင်းရတဲ့အထယ်ကြီးကရုပ်တရားပေါ့ဗျာပြောကျင်တာလေးကနံအပန်းကရုပ်ဒါတွေကထင်ရှားရှိပြီးဒီကရနေတော့ဩဒီနံရုပ်နှစ်ပါးတည်းရှိပါလားဆိုတော့ဒကာဓမ္မတွေကသိထားမှာပေါ့ဒီလည်းသိပြီးသားတွေပါပဲနော်ပါရှိကြအဲ့ဒီနာယုနှစ်ပါးတဲ့မှာဘုန်းကြီးကဓမ္မသေသနာဖျားပွင့်ပေးလိုက်တာကဘာပါလိမ့်မလို့ဆိုအဲ့ဒီနာယုနှစ်ပါးတဲ့မှာကွာပညာရှိတယောက်ကသွမ်းပါတော့လို့သတိပေးလိုက်ဟုတ်ပါပါဆရာဒီနာယုနှစ်ပါးတဲ့မှာပညာရှိတယောက်သွမ်းလိုက်ပါဦးနော်ဟုတ်ပါပါနာယုံနှစ်ပါးတည်းမှာပညာရှိတယောက်သွမ်းလိုက်ပါဆိုတော့ပညာရှိဆိုတဲ့ကနာမ်ဘောကိုကဲခတ်တယ်ရုပ်တဘောကိုကဲခတ်တယ်။အဲ့ဒါပညာရှိတယောက်တွန်းလိုက်ပါ။နာယုံနှစ်ပါးတဲ့ဘာတွေတွန်းလိုက်ရ။ပညာစေသိဆိုတဲ့ပညာနာငူတရားဓမ္မတွေကတွန်းပေးလိုက်သမ္မာ။ဒါဖြင့်တရားဓမ္မတွေခန္ဓာကိုယ်မှာရှိရင်းစွဲကနာမ်ရုပ်ပေါ့ဗျာ။ဒီတဲ့ဘုရားပွင့်လာလို့ဒီလူတယောက်တော့ထဲ့ပါအောင်ကွ။ဘုရားဘုန်းကြီးရတယ်ဒီလူတယောက်တော့ပြန်ဆုံးပြချက်ချမယ်လူတယောက်တော့ထဲ့ပေးပါအောင်ကွဆိုလို့ဒဂရမတွေလည်းပညာစေသိက်ကလေးထည့်ပေးလိုက်ပညာဉာဏ်ကလေးထည့်ပေးလိုက်နော်အဲ့တော့၃ယောက်ပြည့်မတော်ဘူး၃ယောက်ပြည့်တယ်၃ယောက်ပြည့်တယ်ကို၂ယောက်ကိုတုံး၁ယောက်ကကဲခတ်ပါ၂ယောက်ကို၁ယောက်ကကဲခတ်၂ယောက်ဆိုတာကယုံနေတာ၁ယောက်ဆိုတာကညာအဲ့ဒီ၂ယောက်ကို၁ယောက်ကကဲခတ်ပါဓဝိပဿနာအလုပ်လို့မှတ်ပါယုံနာတစ်ခုကိုပညာတစ်ခုကကဲခတ်တာဘာခေါ်ကြလဲယုံနာနှစ်ခုကိုပညာတစ်ခုကကဲခတ်တာဝိပဿနာအလုပ်ယုံနာနှစ်ခုကိုပညာတစ်ခုကကဲခတ်တာဘယ်လိုဆိုကြပါ့မလဲ။ဩဝိပဿနာအလုပ်ဆိုတဲ့ဥစ္စာသူများပြောရှင်းလိုက်တာသူဆရာဘုန်းကြီးကရှင်သရိပုတ္တရာဟောတဲ့နေယူပြီးပြောလိုက်တော့လေဝိပဿနာအလုပ်ဆိုတာယုံနာနှစ်ခုကိုပညာတစ်ခုကကဲခတ်လိုက်ရင်ပြီးတာပဲရှင်းကြပါဘယ်လိုခက်ခိုက်ကြလဲယုတ်ကံကိုပြင်ရတာကခက်တာအဲ့ဒါသေးသေးတောင်မမေ့ကြပါနဲ့ဒကာဓမ္မတို့ရှိတာကဘာရောခင်ဗျားတို့ယုံနာနှခုရှိတော့ဖျားပွန့်လာတဲ့အခါသူပေးတဲ့ဒါလေးတယောက်ထည့်ပါဆိုတော့ကဘာပါလိမ့်ရှင်းကြပါအဲယုံနာနှခုကလည်းကျွတ်တို့ကံကပေးထားလို့ရထားပါပြီပညာကတော့ဘုရားသခင်ကိုရမကြီးတော်ကောင်ကလျာဏမိတ်္တဆိုတဲ့သူတော်ကောင်ကတော်ကောင်ပြေးမှရအပြင်ယုံနာနှစ်ခုကိုပညာတစ်ခုနဲ့အကဲခတ်ပါဘယ်လိုဆိုကြပါယုံနာနှစ်ခုကိုပညာတစ်ခုနဲ့အကဲခတ်ပါဒါပါအလုပ်ခေါ်ကြမယ်ဩဝိပဿနာအလုပ်ရှားရှင်းနေရှည်တာပဲတရားဓမ္မတို့ရှားတူတူနဲ့ပြောလိုက်တော့လေဒါပဲရှိပါတယ်မှန်ပါပါယုံနာနှစ်ခုကိုပညာတစ်ခုနဲ့အကဲခတ်ပါဆိုတော့ခင်ဗျားတို့ဘယ်မှနေနေယုံနာခွဲနေလို့ရရလဲမှန်ပါအဲ့ဒီတည်းမှာဘုရားပွင့်လာမှ
အထူးတည်းကျေးဇူးပြုတဲ့ပညာတစ်ခုသာခင်ဗျားတို့ကတွန်းလိုက်ပါတော့ဟုတ်ပါဘူးရှင်းမလားရှင်းပါဘာလေးတွန်းလိုက်ရပညာတစ်ခုတွန်းလိုက်စမ်းပါဓမ္မတော်ပညာတစ်ခုတွန်းနိုင်တဲ့ပုဂ္ဂိုလ်ဟာဝိပဿနာအလုပ်ဖြစ်ပြီလို့မှတ်ပါဟုတ်ပါဘူးပညာတစ်ခုတွန်းနိုင်တဲ့ပုဂ္ဂိုလ်ဝိပဿနာအလုပ်ဖြစ်ပါတယ်အော်ဝိပဿနာအလုပ်ဆိုတာဒကာရမတို့တော်တော်ခရင်နဲ့အလုပ်လားလို့ဆိုတော့ဝိပဿနာဟိုစာကြည့်ဒီစာကြည့်ရမှာလားလို့ဆိုတော့ဟိုစာကြည့်ဒီစာကြည့်ဝိပဿနာမတွေ့ဘူးအဲ့ဟုတ်ပါရှင်းမလားရှင်းပါပါဟိုစာကြည့်ဒီစာကြည့်ဝိပဿနာဖြစ်ပါဘူးကိုယ်ရှိတဲ့ယုံနာတစ်ခုကိုပညာနဲ့ကြည့်လိုက်ရင်ဝိပဿနာဖြစ်ပါတယ်အဲဝိပဿနာရှုစရာတွေတွေ့လာတာအဲ့ဟုတ်ပါအော်ဒါဖြင့်အတ္တတုစုတွေနေကမြေရှိတဲ့လူစုတွေရှေးကလိုက်နေတာမှားနေတာပေါ့ဗျာ။ကိုစာကြည့်တော့အလုံးလုံးဖြစ်မလားဒီစာကြည့်တော့အလုံးလုံးဖြစ်မလားလို့ဘုက္ကမောင်ကြီးတို့စာအုပ်တွေဖြည့်ရှာနေတာပေါ့ဗျာ။မှန်ပါပါဗျာ။ရှားပင်ရှားများဆိုတော့တွေ့ရဲ့။မတွေ့ပါဘူးဗျာ။မတွေ့ဘူးတော့ဥပဒနာအစ်စ်မတွေ့ဘူးဥပဒနာပတ်တန်းနေတော့တွေ့ပါ။မှန်ပါပါဗျာ။အစ်စ်တော့မတွေ့ပါဘူး။ဘာတွေတွေ့။မတွေ့ပါဘူး။ဩော်ဒါဖြင့်တပည့်တော်ဗျာဥပဒနာအစ်စ်မတွေ့တာရှားပါဗော။မှတ်တမ်းတဲ့အချိန်ကုန်နေကြတယ်ဆိုလို့ရှိရင်လည်းမလွယ်ဘူးလို့ခင်ဗျားတို့လွယ်ပါဘူး။ပြောကြရမှာ။မှန်ပါပါ။မလွဲတော့ပါဘူးတဲ့ယနေ့ကစပြီးဒီကလားဘုန်းကြီးတို့ဟောတဲ့နေ့ကစပြီးဒီကဓမ္မတွေပြန်လိုက်တော့ဝိပဿနာအလုပ်ဆိုတာဟေးရုပ်ကလည်းနိဗ္ဗာန်ပို့နိုင်တာပဲနာမ်ကလည်းနိဗ္ဗာန်ပို့နိုင်တာပဲဆိုတော့ခொနေ့ကလေပေါ်မှာလေရောသမားနဲ့လေနှစ်ယောက်ရှိပြီဆိုတော့လေပေါ်မှာပစ္စည်းတွေဘယ်ပုဂ္ဂိုလ်တင်တင်ဟိုဘက်တည်းရောက်မှာမရောက်ဘူးရောက်ပါဘူးသူတို့နှစ်ခုပို့တာပဲဆိုရင်ရောရောက်ပါဘူးလေကလည်းပို့တယ်လေရုံးသမားလည်းပို့တော့လေပေါ်မှာရှိလိုက်တဲ့ပုဂ္ဂိုလ်တွေပဲနဲ့တော့ရောက်ပါဘူးဩော်ဒါဖြင့်ဒီတိုင်းပဲယုံနာနှစ်ခုကိုကျွတ်ညာနယ်ရှိကြည့်လိုက်ရင်ဖြင့်ဒီညာသမားကနိဗ္ဗာန်ရောက်မှာဟုတ်ပါဘူးယုံနာနှစ်ခုကိုညာနယ်ရှိကြည့်ရင်ညာသမားဖြစ်မှာဩော်ဒါဖြင့်အလွယ်လေးပါလားဒကာဓမ္မတို့ခက်သလားလွယ်သလားလွယ်ပါဘူးလွယ်ပင်လွယ်ညာဆိုတာအနည်းရှိလို့မမြင်ပဲဖြစ်နေတယ်မှန်ပါဘယ်နှဖြစ်ပါအနည်းရှိလို့မမြင်ဘူးအနည်းရှိလို့မမြင်ဘူးဆိုတော့ဓမ္မရေကအနည်းရှိလို့မမြင်တာလည်းရှားမဟုတ်ပါဘူးတဲ့ကိုယ့်မျက်တောင်မွေးဟာမျက်လုံးနဲ့အနည်းဆုံးပဲမှန်ပါမြင်ရမမြင်ပါဘူးဘယ်နှဖြစ်နေတာနည်းလို့နည်းလို့မမြင်ဘူးမှန်ပါရှင်းပါဟုတ်ကမောင်ရေဒီကနေ့ရနေဝေးပါနေ့ရနေဝေးနေတာပေါ်ဗလားပေါ်ပါမြင်တော့ဝေးနေမျက်လုံးကဘယ်နဲ့နေကြနင်းနေတူတဲ့နင်းများရှိသေးတာရှိပါဘူးအဲဒီကဓမ္မတွေကဘယ်နဲ့ကြောင့်မမြင်ပါလိမ့်မလို့ဆိုတော့အဝေးကြည့်နေလို့အနည်းကြည့်လိုက်ရင်တော့ပြင်းပါဘူးဒီမှာလည်းဒီကဓမ္မတွေဥပဒနာဆိုတာဒီခမရတို့ကဟိုးသွားရှားတော့မလို့ဒီသွားရှားတော့မလို့ဆိုအဝေးကြည့်ကြည်ဝေးရည်ကြည့်နေတော့ဥပဒနာကတွေ့ရတာမတွေ့ပါဘူး။အဲဒီဒီကရတော့အနည်းဆုံးသာကြည့်ပါတော့။အနည်းဆုံးသာကြည့်ကြပါတော့ဒကာရမတို့။အနည်းဆုံးကဘာပါလိုက်။ယုံနာတဲ့နည်းတာကိုရှိသေးရဲ့။အဲဒါကိုရဘုရားကွန့်လာမထူးထူးခြားခြားခင်ဗျားတို့ရတဲ့ဉာဏ်တစ်ခုကိုထည့်ပြီးကြည့်ပါ။အဲ့တော့ပြန်မလား။ဘာထည့်ကြည့်ရလဲ။ဉာဏ်ထည့်ကြည့်လိုက်တော့ဒီဉာဏ်လေးကယုတ်ကိုပဲရှိရှိနာမ်ကိုပဲရှိရှိကြည်ကျင်တာရှိကြည့်လို့ရှိရင်ဥပဒနာဖြစ်ပြီလို့အောင်းမိပါမှန်ပါပါသဘောကျလားမှန်ပါဒါပြန်ဘုန်းကြီးတွေဓမ္မတွေဥပဒနာအလုံးလုံးမှကျန်လို့ရှိရင်ဖြင့်ယုံနာတစ်ခုကိုညာတစ်ခုနဲ့ကြည့်လိုက်ရင်ပြီးရောလို့ဆုံးဖြတ်ချက်ချာမှန်ပါပါယုံနာတစ်ခုကိုညာတစ်ခုနဲ့ကြည့်ပြီးတော့ညာတစ်ခုနဲ့ကြည့်ဥပါကြီးပေါ်လားပေါ်ပါနောက်ကဓမ္မတွေရောဘယ်လိုများလုပ်ကြမလဲယုံနာတစ်ခုနဲ့ကြည့်အဲ့ဒါကိုတစ်သက်လုံးမမေ့ပါနဲ့တသက်လုံးမမေ့ပါနဲ့ယုံနာနှစ်ခုကိုညာတစ်ခုနဲ့ကြည့်မှုကိုတသက်လုံးမမေ့ပါနဲ့လို့ကိုတက်တော့မှားရတယ်မှန်ပါပါဥပါရင်မှားတယ်မှားပါမှားတယ်ပါဘူးကောင်းပြီဒါဖြင့်ယုံနာနှစ်ခုကိုညာတစ်ခုနဲ့ကြည့်လိုက်ပြီဆိုတဲ့အခါကျတော့သိဉ္ဉေနဲ့နေရာကြည့်ကြပါလို့ပြောလိုက်မလုံမရှားပဲနဲ့ကြည့်ပါကြည့်တဲ့အခါလေလှုပ်ရှားလာလို့ရှိရင်လည်းသူအင်းလှုပ်ရှားလာတာကဘယ်သူလှုပ်တာလုံးလို့လဲလှုပ်တဲ့လူလည်းကြည့်လှုပ်တဲ့သဘောကိုလည်းကြည့်ငြိမ့်နေပြန်လို့ရှိရင်ငြိမ့်တဲ့သဘောကိုကြည့်လှုပ်နေရင်လှုပ်တဲ့သဘောကိုငြိမ့်နေရင်ငြိမ့်တဲ့သဘောကိုငြိမ့်တဲ့သဘောကြည့်လိုက်တဲ့အခါကျလို့ရှိရင်ဖြင့်တဲ့ညာတစ်ခုနဲ့သာဆုံးဖြတ်ချလို့ရှိရင်ဖြင့်လှုပ်တာဒီဘင်ကိုလှုပ်လားခုမှလှုပ်လားအကဲခအကဲခအကဲခ
ပင်ကိုလှုပ်လာခုမှလှုပ်လာအကဲခပ်သဘောကြပင်ကိုလှုပ်တာလားခုမှလှုပ်တာအင်းပင်ကငြိမ့်တယ်ဥပမာလေတိုက်ရင်လေမရှိရင်အော်ဒါဖြင့်လှုပ်တာလေဒကာဓမ္မတို့စိတ်လေတိုက်လို့လှုပ်တာစိတ်လေမတိုက်ရင်စိတ်ငြိမ့်ရင်ငြိမ့်ပါတယ်စိတ်မငြိမ်ရင်မငြိမ်ပါဘူး။အော်စိတ်မငြိမ်လို့ရှိရင်မငြိမ်ဘူးလှုပ်နေတယ်ဆိုတာသင်ချရတယ်။သင်ချပါ။အာဒါပြင်ဒကာဓမ္မတို့စိတ်ကလည်းငြိမ်စိတ်မငြိမ်စိတ်ပဲ။ရုပ်ကလည်းငြိမ်ရုပ်မငြိမ်ရုပ်ပဲ။ခွဲရပါလား။စိတ်ကလည်းငြိမ်စိတ်ငြိမ်စိတ်ပဲ။အဲရုပ်ကလည်းငြိမ်ရုပ်မငြိမ်ရုပ်ပဲ။အဲ့ဒါကဲကန့်နေလို့ရှိရင်သူတို့ဟာအတိမကြကြောင်းသွားနေကြတယ်ဆိုတော့ပေါ်လာတယ်မှန်ပါဘူးပေါ်လာပဲဘုရားပေါ်ပါလားအတိမကြပြောင်းသွားနေကြတယ်ဆိုတာပေါ်ပါလားအင်းဒါဘုရားပြောတော့ပါလိမ့်ဓမ္မအန္တနာကပြောတော့ဒီလိုဆိုကြပါလေယုံနာကပြောမှန်ပါဘူးဥပါဒေယုံနာပြောဟုတ်လားတို့ကယုံနာငဲခတ်နေတာမှန်ပါပါဘုရားယုံနာငဲခတ်နေတော့ယုံကလည်းကျုပ်ကအရင်ယုံမဟုတ်ဘူးနောက်ယုံနာကလည်းကျုပ်အရင်နာမဟုတ်ဘူးနောက်နာဘုရားပြောယုံနာကပြောတာဟာဒါပြင်ယုံနာကပြောတာဖြင့်ငါကကိုယ့်ကိုထင်းနေတဲ့ဥစ္စာသူတို့ကအရင်ဟာမဟုတ်ဘူးနောက်ဟာအရင်ဟာအရင်စိတ်မဟုတ်ဘူးနောက်စိတ်အရင်နာမဟုတ်ဘူးနောက်နာအရင်ယုံမဟုတ်ဘူးနောက်ယုံလို့သူတို့ကပြောနေတော့သူတို့ကဒီဖြင့်ကိုယ်ပိုင်တော့မရှိလို့ပဲသူတို့တော့ပြောနေမှန်ပါပါခင်ဗျာငါကကိုယ်ပိုင်ထင်းနေတဲ့ဥစ္စာတွေအလွဲကြီးပဲဟာသုံးပြချက်ချက်မှန်ပါပါဘယ်လိုသုံးပြချက်ကိုယ်ကဘယ်လိုလဲ။အဲအလွဲကြီးပဲဆိုလို့ရှိရင်ဖြင့်အခုအမှန်မြင်လို့ပဲ။အလွဲကြီးပဲဆိုလို့ရှိရင်ဘာမြင်လို့ပါ။အမှန်မြင်တဲ့သမာဓိဋ္ဌိဥပဒနာဖြစ်ပြီ။အမှန်မြင်ရင်ဘယ်နဲ့တော့အမှန်မြင်ပါလိမ့်မယ်ဆိုတာ။ဘောကြတာ။ကြပါလား။အမတန်မိတဲ့တရားကိုပြောတာပါ။အမတန်မိတဲ့တရားကိုပြောတာတကယ်ဓမ္မတို့ကောင်းကောင်းနားလည်ပါလား။နားလည်ပါလား။ဒါပြန်ယုံနာတစ်ခုကိုညာတစ်ခုနဲ့ကြည့်ဆိုတဲ့တရားမိသေးဘူးလားမိပါဗျာမိပြီပဲယုံနာတစ်ခုကိုဘာနဲ့ကြည့်ရညာတစ်ခုနဲ့ကြည့်ရညာတစ်ခုကြည့်တော့ယုတ်ကလည်းအရင်ယုံမဟုတ်ဘူးနောက်ယုတ်နာငါလည်းအရင်နာမဟုတ်ဘူးနောက်နာသူတို့ဒီစိုက်ကြည့်နေတဲ့ပုဂ္ဂိုလ်စိုက်ကြည့်နေတဲ့ညာတစ်ပါးကိုအမြဲတမ်းသူတို့ကပြောမပြောပဲပြောပါဗျာသူတို့ကပြောတယ်ယုံနာကယုံနာကပြောတယ်တိုက်ကြည့်နေတဲ့လူတော့မပြောဘူးပြောတိုက်ကြည့်နေတဲ့လူကြတော့ပြောပါဗျာတိုက်မကြည့်ရင်မပြောပါဗျာတိုက်ကြည့်နေတဲ့ပုဂ္ဂိုလ်ပြောပါဗျာပြောတော့ကိုဒါဘူးကပြောတာတော့လို့ဥပါရင်မေးပြီဗျာလူကဘောင်းကြီးယုံနာကပြောပါဗျာယုံနာကပြောတော့သူများပြောဖြင့်မယုံရင်မေးယုံနာကပြောတာဖြင့်ယုံပါဗျာယုံရမှာပဲကျုပ်အရင်ယုံမဟုတ်ဘူးနောက်ယုံယုတ်ကပြောနာငါကအရင်ကမဟုတ်ဘူးနောက်နံလို့သူကပြောတယ်။ဒါဖြင့်သူပြောတဲ့အထက်မှာခဏခဏဖြစ်ပြနေပါတယ်ဆိုတဲ့စကားပါတော့ပါ။ပါပါဗျာ။အဲ့ဒီပါတော့ကျွတ်တို့ကညာင်းနဲ့ဟုတ်ပေတယ်ဟုတ်ပေတယ်လို့ခေါင်းမြင့်လိုက်နေကြမှာ။မှန်ပါဘူး။မလိုက်ပြန်ဘူးလား။လိုက်တယ်ပါဗျာ။ဘုရားပြောလို့ခေါင်းမြင့်လိုက်။မှန်ပါဘူး။အဲဘုရားကဟောလို့မညင်ညင်နေပါ။မှန်ပါဘူး။ဘုန်းကြီးကဟောလို့မညင်ညင်နေပါ။ယုံနာကပြောရင်တော့ညင်ညက်သမားမှန်ပါပါရှင်းမလားဘုရားကဗဇတ်ပြောဘုန်းကြီးရောအဲဗဇတ်ပြောမယုံရင်နေသဘောကျမလားဘယ်သူကပြောတာလိုက်ရအောင်ရှင်းမလားဗျအဲဒီဥစ္စာပြန်ဟုတ်မဟုတ်ပါမလားငါရှုနေတာဟုတ်မဟုတ်ပါမလားဆိုတော့ရှင်းတော့ဖြင့်ဒကာဓမ္မတွေယုတ်ကိုယုံနာကကိုပိုင်ချင်းနေတဲ့ယုံနာကကိုပိုင်မဟုတ်ကြောင်းပြောနေတဲ့ဥစ္စာကိုသူ့ဘသက်တွေခံနေပါရဲ့တဲ့နဲ့ငါရှိတာဟာဟုတ်မဟုတ်ကြလားလို့သံတရားရှိဖို့မလိုတော့မလိုပါဘူးဗျသံတရားလည်းဝိသိကိစ္ဆာလည်းတည်ဆိုတယ်ငါကလည်းယုံနာရှိတယ်ပြီးသွားတော့ညာမဤဘပြိစေတဲ့ညာကလည်းရှိတယ်မှန်ပါပါဟုတ်လားသူ့ဘခဏခဏပြောင်းလဲပြပြီးဒီကလာနေတဲ့တွေ့အင်းဒီဥစ္စာဒီကားလို့ဆိုလို့ရှိရင်ဖြင့်သံတရားရှိကြရမလိုဘူးအရင်ယုတ်လည်းမဟုတ်ဘူးဒါနောက်ယုတ်အရင်နံလည်းမဟုတ်ဘူးနောက်နံခဏခဏသူဆက်လက်ပြီးမပြောဘူးပြောပါဗျာပြောနေတာဘယ်သူကပြောပါလဲငါယုတ်ကပြောပါလားအဲယုတ်နံကပြောတယ်ဆိုတာတရားဓမ္မတွေသဘောကျပါပါယုတ်နံကပြောတော့ဘယ်သူကကြည့်တာပါလဲညာကကြည့်တယ်ညာကကြည့်တော့ဒီညာကလည်းမိမိတဏ္ဏပေါ်လာတဲ့ညာယုတ်နံကလည်းမိမိစုတောင်းထားလို့ရတဲ့ယုတ်နံအဲ့တော့မိမိစုတောင်းထားလို့ယုံနံကိုဘုရားပွင့်လာတဲ့ဉာဏ်နဲ့ကြိတ်တော့
ကိုယ်ပိုင်ကိုဟာကိုယ်ဥစ္စာဆိုတာမပါဘူးဆိုတာယုံနာမှာပြောလိုက်ပါမှန်ပါဗျာကိုယ်ပိုင်ကိုဟာကိုယ်ဥစ္စာဆိုတာမှန်ပါဗျာဘုရားပြောယုံနာပြောပါဗျာယုံနာကပြောတော့ဟာကိုယ်ပိုင်ကိုဟာကိုယ်ဥစ္စာဆိုတာသေသေးချာကြည့်တော့မဟုတ်ဘူးခေအစိုးမရအနတ္တတွေသာဟုတ်တယ်ဆိုတာခေါင်းကြီးကလည်းဟောဖို့မလိုဘူးမှန်ပါဗျာခရီးကလည်းဟုတ်ပါဘူးသူကဟောသွားဟုတ်ပါဘူးဩဒါဖြင့်ခဏတော့ဆုံးမြတ်ချက်ချလိုက်ပါတော့ကိုယုံနာမဟုတ်လို့ခဏခဏပြောင်းလဲနေတာပဲကိုထားတယ်လို့ကိုကြိုက်တယ်လို့မနေဘူးနာငါလည်းကိုထားတယ်လို့ကိုကြိုက်တယ်လို့မနေပါဘူးယုတ်ကလည်းကိုထားတယ်လို့ကိုကြိုက်တယ်လို့မနေပါဘူးအင်းဘုရားပြောတယ်ယုံနာပါယုံနာပြောတယ်ခင်ဗျားတို့ကညာနေနဲ့ခေါင်းကြီးပြီးနေတာပေါ့ငါကောငါဟာဆိုတာဩငါကောကတော့ပါဇက်ပြောအောင်ဝင်တယ်အခုတော့ဖြင့်ကိုစုတောင်းထားတဲ့ယုံနံကကိုရထားတဲ့ယုံနံကကိုပြောနေတာကိုလို့မဆုံးနိုင်ရဘူးဆုံးနိုင်ပါဘူးအဲဒီလိုဆုံးနိုင်လို့ရှိရင်တရားဓမ္မတို့ဒီညာဘာညာခေါ်ရပါမလို့ဆိုတော့ဩကိုကြောင့်ကိုကောင်းကောင်းသူတဲ့ယထာဘုဒ္ဓညာပဲမှန်ပါဘူးဘယ်နဲ့ဆိုကြမလဲယထာဘုဒ္ဓညာကိုယုံနံကြောင့်ကိုကောင်းကောင်းသူတဲ့ယထာဘုဒ္ဓညာပြေလွယ်ပါလားတရားဓမ္မလွယ်ပါပြီကိုခန္ဓာကပြောတဲ့အကြောင်းကိုကိုယ်တိုင်ညာနဲ့ကောင်းကောင်းသိသွားကြအောင်ဘာညာခေါ်ကြမလဲဩော်တရားဓမ္မတွေအဲ့ဒီချိန်ကစပြီးအယူကံပြောက်တာဒီချိန်ကစပြီးဗါတဲ့အယူကံပြောက်တာကြည့်တတ်တော့လေအယူကံပြောက်လွယ်လိုက်တာကြည့်တတ်တော့ဘယ်နဲ့လဲအယူကံပြောက်တာအင်းတရားဓမ္မတွေကလည်းရှိတာတရားရှိတာတရားဖြစ်ပြီးဒီကရဏနေတော့ဥပဒနာဆိုရဲဘုရားရဟန္တာတို့အလုပ်ဟေဆိုပြီးသူများများဆွဲပြောလိုက်ပြီမှန်ပါဗျာဟုတ်ကူလားဘုရားရဟန္တာလည်းအခုသူယုံနံကသူပြောလို့သူယုံနံကိုသူမုံလို့သူယုံနံသူမြင်တာကယထာဘုဒ္ဓညာသူယုံနံသူမြင်ပါများလို့သူမုံတာကသူနေပြီနဲ့ညာမှန်ပါဗျာသူယုံနံကြီးကိုသူမလို့ခြင်းတာကသူမညာသဘောကျဒါပြန်သူမညာဘူးပေးလို့ရတယ်လို့သူမပေးတော့ဒီလိုဖိုဘကန်းရောက်သွားတာယုံနာကပို့မှန်ပါပါလေနဲ့လေရောမကပို့မှန်ပါပါဒီစီးတဲ့ပုဂ္ဂိုလ်ဟောဘက်မရောက်ဘူးလားရောက်ပါဒီမှာညာသမားတယောက်ဟာနိဗ္ဗာန်ဘက်မရောက်ပါဘူးရောက်ပါပါညာသမားလေကြီးသမားပဲမှန်ပါပါပေါ်ပါလားပေါ်ပါလားဩသေပြောတဲ့တရားပဲလို့ခင်ဗျားတို့ဆုံးမြေချတာမှန်ပါပါသေပြောဘူးလားသေပြောပါလားဗျာသူ့ပါအောင်ရေတသက်လုံးမကြဘူးတဲ့စကားပဲမှန်ပါပါဗျာပြန်သွားပါလားပြန်သွားပြီပြန်သွားပြီတရားဓမ္မတွေပြန်သွားပြီတဲ့ဩဒါဖြင့်တို့ဒုက္ခခတ်သိငြိမ်းချင်တဲ့နိဗ္ဗာန်ရောက်ချင်လို့ရှိရင်ကိုယ်ယုံနာအကြောင်းကိုကောင်းကောင်းသိရောက်သမဲလို့မှတ်လိုက်ပါပါဘုရားဘယ်နဲ့လဲကိုယ်ယုံနာအကြောင်းကိုကောင်းသိရောက်သမဲပါအဲ့ဒါဥက္ကမောင်ရေအလကားပဲကျတော့အချိန်ကုန်ခန်းနေကြတယ်မှန်ပါပါနော်အဲ့တော့ဒုသရေဆရာမပြမပြနီးမရဆိုတာလေးကရှိသေးတယ်မှန်ပါပါဗျာဒီယုံနာအကြောင်းကောင်းကောင်းနားလည်အောင်တော့စာရိပုတ္တေပင်မပဲတော်မယ်ဘွာဘေးရမ်းပြီမှန်ပါပါမရမ်းဘူးလားရမ်းပါပါအာဘေးရမ်းနေလေမတွေ့လေလေပဲမှန်ပါပါရှိတယ်ဒီကြည့်မိသေးရဲ့လားမကြည့်မိပါဘူးမကြည့်မိလေဥပဒေကြောင်းမှန်ပါမကြည့်မိလေဇာမျောလေလေပဲမှန်ပါပါမျောသေးဘူးလားမျောပါဗျာခင်ဗျားတို့ဘာဖြစ်နေလဲနိဗ္ဗာန်မရောက်ကြတယ်လဲလို့ဆိုတာသဘောကျပါကျပါဘူးဟောကိုယ်ယုံနံကိုကောင်းကောင်းမသိတာတရားံဘေးကြည့်နေရကညားတာကတရားမှန်ပါပါဘုရားဆုံးရရလားဆုံးရပါပါဘေးကြည့်နေတာဘေးကြည့်ဆိုပါဗျာအဲကိုမြတ်ရှိတော့ဘေးကြည့်ဘေးကြည့်ဆိုဘေးကြည့်နေရပါဘူးပြောမှာကယုံနံကပြောမှာဘေးသမားကပြောမှာမဟုတ်ဘဲပြောပါဗျာပြောပါပြောပါဘေးကြည့်နေလို့ရှိရင်ခင်ဗျားတို့သမထသွားဖြစ်မယ်ဘေးကြည့်ရင်သမထဖြစ်မှာဒီမသာဖို့မှာဘူးဗျာမှန်ပါဗျာမသာတော့ပရဏနုပ္ပတိသွားဖြစ်မှာဘူးအတုပသမထသွားဖြစ်မှာဘူးအဲ့ဒါဘေးကြည့်ကသမထမှန်ပါဗျာကိုယ်ကိုကိုယ်ယုံနံကိုစိုက်ကြည့်ကဝိပဿနာမှန်ပါဘေးကြည့်တာကသမထဟင်ကိုယ်ယုံနံကိုစိုက်ကြည့်တာဝိပဿနာဟာဥက္ကမောင်ဒါကြောင့်သိပြောတယ်ပြောတာသမထဝိပဿနာလည်း꿰သွားပြီမှန်ပါဗျာဥပါဒံ꿰ရလားဘေးကြည့်တော့ဗာရီဖြစ်မှန်ပါဗျာကိုယ်ယုံနံကိုကြည့်တော့ဝိပဿနာအဲကြောင့်မရောက်ကြဘောဗျာမရောက်ပါဗျာမရောက်ဘူးလားမရောက်ပါကဲမရောက်တဲ့အကြောင်းဟာလေတို့ဒီကားလို့ရှင်အရှိကိုမကြည့်မိဟုတ်လားမရောက်ပါမရှိကြည့်မိတဲ့အတွက်ဒုက္ခရောက်နေတာမရောက်ပါဗျာပေါ်သေးဘူးလားပေါ်ပါဗျာဒါရင်နေရကြရအောင်ဒါဖြင့်ဥပဒနာလို့ဟာအခက်အခဲဆုံးအလုပ်လို့ဆိုတဲ့ဥစ္စာခင်ဗျားတို့ဆရာမပြနီးမရဖြစ်နေကြပါမရောက်ပါဘူးတို့တော့ရကြရအောင်ရပါဘူး
ယုံနာနှစ်ခုကိုညာတစ်ခုနဲ့ကြည်ဘယ်နဲ့ဆိုရယုံနာနှစ်ခုကိုညာတစ်ခုနဲ့ကြည်ညာတစ်ခုနဲ့ကြည်တော့ဘုရားပြောသမားဘုရားယုံကြည်သမားဆိုတာကောယုံနာနှစ်ခုပြောသမားညာကယုံကြည်သမားဟုတ်လားပြန်မလားပြန်ပါအဲ့တော့သူများသိလားကိုယ်တိုင်သိလားဒါဖြင့်ဘုရားကဘယ်လိုမှနိဗ္ဗာန်ရောက်မလို့ဆိုတော့ဒိဋ္ဌဓမ္မကိုယ်တိုင်မြင်မှရောက်မယ်လို့ဟောတာပတ္တဓမ္မတဲ့ကိုယ်တိုင်ကိုယ်ပဲတကယ်ရင်ဒီဥစ္စာကိုဉဏ်နဲ့ကိုသူတို့ပြောတာရောက်ရမယ်သူကတည်းကဝိရိဒဓမ္မတဲ့ကိုယ်တိုင်ဆုံးဖြတ်ချက်ချမှနိဗ္ဗာန်ရောက်မယ်လို့မပြောဘူးလားပြောပါဘူးဟုတ်ခင်ဗျားတို့ဘေးကျင်နေလို့ ग्वा ကြနေတာဟုတ်လားဘုရားကတည့်ရဲ့ကိုပြောခဲ့တာမှန်ပါဟာမင်းဟာမင်းဒိဋ္ဌဖြစ်အောင်လုပ်ပါဟုတ်လားမဉဏ်နဲ့ရအောင်ပတ်တတ်ဖြစ်အောင်လုပ်ပါမင်းအမင်းဆုံးဖြတ်ချက်ချနိုင်အောင်လုပ်ပါငါ့လည်းမယုံပါနဲ့မင်းအမင်းဆုံးဖြတ်ချက်ဆိုတော့ဘုရားငါ့မယုံနဲ့မပြောဘူးလားပြောပါဦးတပည့်ကြတမထဖြစ်နေတော့ယုံရင်ယုံလေဥပဒနာဖြစ်တော့မင်းအမင်းကြီးမင်းခန္ဓာကပြောတာမင်းယုံတမထဖြစ်နေတော့ငါဘုရားအုံးမေးကြတယ်ဘုရားနုဂရီလာသားပဲတစ်ချက်တော့မှာလဲငါဘုရားချက်ချက်အုံးမေးဆိုတော့တမထကပြောနေတာဟုတ်ပါဘူးဘယ်မိလားဒါပြန်ဘေးကြီးနဲ့ဒဲ့ကြီးဟာတော်กว่าပါလားတော်ပါဘူးပြင်မလားဘယ်ကြည့်လို့ရှိရင်ပါပြင်မယ်အေးကိုအရှိကိုကြည့်လို့ရှိရင်မှန်ပါပါဩဥပါဒနာနဲ့သမထဆိုတာဒီလိုကြွားချတာပဲဆိုတာဥစ္စာတော်တော်ထင်ရှားသွားပြီမထင်ရှားသေးဘူးလားတော်ဗုဒ္ဓံမြို့ခမောင်ကြီးဆက်ပါဆက်ပါလားဗျာအေမနာဗုဒ္ဓံသွားပြီဒကာရမတို့အဲ့တော့ဒီဥစ္စာဘုန်းကြီးကဘယ်ကိုကိုကထားပြောပါလဲလို့ဆိုတော့ရှင်သာရိပုတ္တရာဟောခဲ့လို့တော့ရဲတဲ့နေပြောတာမှန်ပါကာယမိမံသမတ္တထကိုပြိဇာနာထကုဏပုံကဣမံကာယံယုံနံကာယကိုသမတ္တထမင်းတို့ဉာဏ်နဲ့သုံးတတ်ပါဉာဏ်နဲ့ကြည့်နေပါယုံနံကိုဘာနဲ့ကြည့်ရဉာဏ်နဲ့ကြည့်ရပရိဇာနာထကုဏပုံနာနဲ့သုံးချက်ချက်ချက်နေအောင်ကြည့်กว่าသူဘာဖြစ်နေလဲဘာဖြစ်နေလဲလို့တော်ပါကြ။ဘယ်လိုကြည့်ရ?သုံးရချမ်းအောင်ကြည့်။အနတ္တဖြင့်အနတ္တပြနေလို့ရှင်။ဩအနတ္တကိုဖြစ်ထိုက်တယ်။ဒီလိုသုံးရချမ်းအောင်ကြည့်။မှန်ပါဘူး။ဟုတ်လား။အနိစ္စပြနေလို့ရှင်အနိစ္စဟုတ်တာပဲ။ဒီလိုသုံးရချမ်းအောင်ကြည့်ပါတဲ့။မှန်ပါဘူး။ပရိဇာနာထပုဏ္ဏပုံနာ။ကာယေသဘာဝံဝိရိတ္တဝါနာ။ကာယေခွန်းတဲ့ရုပ်ကာယနံကာယနှစ်ပါးကိုဝိရိတ္တဝါနာသိရဲ့။သူကိုသိရမယ်ယုတ်กายနံกายဘယ်လိုဖြစ်နေလဲဆိုတော့သိရနော်ယုတ်သဘောနံဘောပေါ့ဗျာမှန်ပါလားဒီလိုသိလို့ချင်းဒုက္ခမန္တံကရိတ္တရာမင်းဒုက္ခဆုံးတော့မယ်တဲ့ဒုက္ခသေးချာဆုံးရမယ်တဲ့သူသဘောသိရင်ပါတယ်ဒုက္ခဆုံးပါဘူးဆုံးမှာပေါ့ဗျာဒုက္ခမန္တိသွားတော့ကိုခင်ဗျားတို့ဒီဒုက္ခကြီးမလို့ခြင်းပါဘူးမရခြင်းပါဘူးဆိုတော့နိဗ္ဗာန်ရရင်မရှိတော့မှန်ပါပါဘူးဒါပြန်ဘာရရရှိသေးလဲရှိပါပါဗျာသဘောပါကြ။ဟုတ်ပါဘူး။ဩော်ဒါဖြင့်ဒကာရမတို့သူကဟောမှစစ်တို့ဆုံးဖြတ်ချက်အမှန်ကြမှာနော်။ဟုတ်ပါဘူး။ခရီးဟောလို့ဆုံးဖြတ်ချက်အမှန်မကြသေးဘူး။ကြပါဘူး။အနာကိုပေါက်လာတာဒီကသူများကပြောနေမယ်ဆိုလို့တော့ရှင်ဒကာရမတို့ပြောနေမှာမထင်နဲ့နော်။မှန်ပြောတာ။ဒကာရမတွေကဩပျောက်ပါလိမ့်မယ်။ဘာနာတော့ဘာဩပျောက်မယ်ဒီနာတိတ်ကြမှာမဟုတ်ဘူး။ဟွန်ခံရတယ်လို့တော့မသက်တော့ဘူး။ဟုတ်ပါဘူး။သူကလောကလောက်ပေါ်တာ။ဟုတ်ပါဘူး။ပြန်လာပြန်ပါလေသူကအထကောင်းလို့သူဒီလူမှလာမေးတာလည်းမကောင်းလို့လာမေးတာအင်းပြန်နေပြန်နေခါကျတော့ပြန်နေတဲ့ခါကျဟိုပြောက်ပါလိမ့်မယ်စိတ်တချာစင်သူပြန်တော့မလို့တော့မှတ်ပြီတော့မပြောဘူးလားခင်ဗျဟမ်ပြောပါလာတော့ကမကောင်းလို့လာတာပြန်နေတော့မကောင်းပြန်နေတဲ့အထလေးလို့ကမလို့ပါသေးတယ်ကွာမလို့ပါဘူးလားလက်နဲ့လို့ရတာပြောက်ပါလိမ့်မယ်ခင်ဗျစိတ်တချာအာမငင်နေတော့ဒီလိုဖြစ်တာတွေအများကြီးပြောက်တာကြီးကျုပ်တွေ့တယ်မြတ်ပြောကိုဗျာအဲ့ဒါလူမာကတော့ပင်ခံရတဲ့အသက်သာရလားသက်သာသူပြောနေကိုလက်တွေ့နဲ့ကြိုက်ကြလားသက်သာအဲ့ဒါသူများပြောဟာဘယ်တော့မှမကြိုက်ဘူးပြင်မလားပြင်ပါဗျာယုံနံကပြောရင်ဖြင့်ကြိုက်ပါဗျာယုံနံကခင်စရာပြောရင်ခင်မခင်ခင်ဗျာတို့မုန်းစရာပြောရင်မုန်းပါဘူးအဲ့ဒါသူဘယ်လိုပြောလိမ့်မယ်ခင်မုန်းပါဘူးမုန်းအောင်ပြောမယ်ယွံအောင်ပြောမယ်မင်းတို့သူတော်မွဲကွာဆိုတယ်လေသူကပြောပြန်မလားသူကဘယ်လိုပြောမယ်ထင်လားဘုန်းတော်ကြောင့်သူတော်ကကြောင့်ပြောမယ်တဲ့မင်းတို့ဆိုအကြိုက်နဲ့မင်းတို့လိုက်ကိုရုပ်ကလည်းငါမနေဘူးပြောတာဟုတ်ပါဘူးနာငါရောမနေပါဘူးငါမနေဘူးလို့သူအချိန်တိုင်းပြောပေးတယ်ပြောပါဘူးအချိန်တိုင်းပြောတဲ့ကဒီကလူကသစင့်တယ်ဖြစ်တယ်မင်းနဲ့မပေါင်းတော့ဘူးဒါလေးတလုံးမဆုံးဖြတ်ချက်ချက်ပါဟုတ်ပါဘူးငါကတော့အမှားကြီးမှားခဲ့တယ်မင်းဆူတောင်းနေခဲ့
ဟုတ်ပလားမှန်ပါဒီနေ့ကစားမင်းနဲ့တော့မပေါင်းတော့ဘူးမင်းကိုဖြင့်နောက်လည်းမယူတော့ဘူးအခုလည်းမကြည်ညိုဘူးဆိုလို့ရှိရင်ဖြင့်အခုတဏ္ဍသေးသွားမှန်ပါအခုတဏ္ဍသေးသွားတာပေါ်ကြကြပါလားအခုတဏ္ဍသေးရင်အခုနိဗ္ဗာန်ရတာပါမှန်ပါသူတောင်းနေကြလို့သေးလားမလို့ပါဘူးပေါ်ကြပလားမှန်ပါဩတရားဓမ္မတွေတော်တော်သေးတယ်ကံကောင်းထောက်ပံ့ပြီးဒါလေးကြားသေးတယ်ဟမ်သူများရွှေဖက်နေတော့ကံကောင်းထောက်ပံ့သေးကြပါလားဒါဘုန်းကြီးဟောတာလားရှင်သာရိပုတ္တရာဟောတာရှင်သာရိပုတ္တရာအဲရှင်သာရိပုတ္တရာဟောတာတဲ့တရားဓမ္မတို့နိဗ္ဗာန်သွားခြင်းတဲ့ပုဂ္ဂိုလ်ဟာကိုယ်ယုံနံကိုကြည့်ပြီးတတ်ပါပဲတဲ့အဲပေါ်ကြပေါ်ပါဘူးနိဗ္ဗာန်သွားခြင်းတဲ့ပုဂ္ဂိုလ်ကိုယ်ယုံနံကိုကြည့်အောင်ကိုယ်ယုံနံကိုကိုယ်ပါကြည့်အောင်လို့ဆိုတော့ဘုန်းကြီးကဖြည့်ဆက်လိုက်တယ်ဘုရားပွင့်မှာပေါ်လာတဲ့ပေးထားတဲ့ဉာဏ်လေးသူစီကယူထားတဲ့ဉာဏ်လေးနဲ့ကြည့်ဆိုဘုံကုဖြစ်သွားတဘောကြအဲ့ဒါသုံးခုတစ်ခုတိုးတာခင်ဗျားတို့မှာဖြင့်ဘုရားပွင့်လို့ပေးထားတဲ့ညာလေးဟာဒါလေးအကူအညီလေးထားပြီးကာလရှိပါပါကြည့်ရအောင်ရုံနံကြည့်လိုက်တော့ဘုရားပွင့်ရင်တော့ညာလေးပြင်းမယ်လို့ရှိပါဘူးတဘောကြဘုရားပွင့်ရင်တော့ညာလေးပြင်းမယ်လို့အဲ့ဒါခင်ဗျားတို့နောက်ဘုရားစောင့်နေရင်ငါးပါးမှောက်ပြီမှန်ပါဗျာသူပေးတဲ့ညာဘုရားပွင့်လာတဲ့ဒီညာလေးကိုကြီးပေးလိုက်။အင်းတွားတော့ကိုယ်ခန္ဓာကိုကိုယ်ခန္ဓာယုံနံကလှေလုပ်ပြီးပို့လိုက်။အင်းဘာဖြစ်ကြ။ဒါကြောင့်ဘုရားကပို့တာလားခန္ဓာယုံနံကလှေလုပ်ပို့တာ။ခန္ဓာယုံနံကလှေလုပ်ပို့တာ။ဘာဖြစ်ကြ။အဲ့တော့ဒီကဓမ္မတွေကမသိတော့နောက်ဘုရားမှာကျုပ်ပါတော့မှဓမ္မရဆိုဘုရားကိုပဲခင်ဗျားတို့အပုတ်ခိုင်းနေမပုံ။မဟုတ်ဘူးဒီယုံနံကပေါ်ပါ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 ရိမ့်မိပလားရိမ့်ပါပါ gain တိုင်းဘာနဲ့လောက်ကြမလို့ကိုယုံနံကိုယုံနံကိုပြရပါမယ်ကိုယုံနံနှစ်ခုကိုဘုရားပွင့်မှာရတဲ့ဉာဏ်တစ်ခုနဲ့ဒီသုံးခုတော့ပြည့်ပြီကိုယုံနံနှစ်ခုကိုဘုရားပွင့်မှာရတဲ့ဉာဏ်နဲ့ဉာဏ်တစ်ခုနဲ့ကြီးဉာဏ်လည်းနှစ်ခုနဲ့မကြီးနဲ့ဉာဏ်တစ်ခုတည်းနဲ့ကြီးဘုရားအဲ့ဒါခင်ဗျားတို့သံတယ်ပါဒီဉာဏ်လေးရှိနေတဲ့ကာလပတ်လုံးဘုရားရှိနေသေးတယ်အောင်မေပါပါဟုတ်လားမှန်ပါဘူးဉာဏ်လေးရှိနေရင်ဘုရားတောင်းတာဘုရားဉာဏ်လေးကွယ်တဲ့နေမှာခင်ဗျားတို့ဘုရားမရှိဘူးမှန်ပါဘူးရှင်းမလားရှင်းပါဘူးဉာဏ်လေးကွယ်တဲ့နေပါဘုရားမရှိဘူးအဲ့ဒါဘုရားပြိဋိဘံစံတဲ့နေဟာကအဲ့ဒီနေပဲရှင်းမလားရှင်းပါဘူးဒါခင်ဗျားတို့ဆိုင်များထိုင်နေတဲ့အခါကျတော့ရှင်းရင်ကိုယ့်ရင်ကိုယ့်ရသားနဲ့သမီးနဲ့ပြုံးယုံနေတဲ့အခါကျတော့ဟိုးရှိမိသေးရဲ့လားရှိပြီဟာဘုရားမရှိဘူးအဲ့ဒီချင်းရင်မိလားအဲ့ဒီချိန်မှာပါပါလိုက်ဘုရားမရှိဘူးဘာဘာသာပါလိုက်တယ်ဘုရားမရှိတဲ့ဘာသာပေါ့ရင်မိလားဘာဘာသာတော့ဘုရားမရှိပါဘူးအော်ဘုရားမရှိတရားမရှိတဲ့ဘာသာပေါ့ဗျာဘုရားပေးထားတာလည်းသူမယူဘူးဘုရားပေးထားတဲ့တရားဆိုတဲ့ညာလေးကမယူပါဘူးအဲ့ဒါဘုရားမရှိတရားမရှိတဲ့ဘာသာပဲသဘောကျလားအော်အိမ်မှာသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့အယောင်းဝယ်နေတဲ့ယောရှင်ပြီးဒီကလာနေတဲ့ပုဂ္ဂိုလ်များမှာခန္ဓာကဘယ်လိုပြောပြောသူ့မှာဉာဏ်ကမရှိတော့ဘုရားပေးတဲ့ပစ္စည်းရှိသေးရလားရှိပါဘူးလူလက်ခံကယူသေးရလားမရှိပါဘူးဟာလက်ခံမယူလို့ရှင်ဖြင့်ဒကာရမတို့ဘုရားလည်းမရှိဘူးသမီးတို့ဘုရားပေးတဲ့ပစ္စည်းလည်းမရလိုက်ဘူးမဆွရိုက်ဘူးလားအဲ့ဒါဘယ်ချိန်လုံးဝင်ရင်ကသိကြရလားရှိပါဘူးငယ်သားသမီးနဲ့အယောင်းဝယ်ကျုပ်နေတဲ့ချိန်နော်အဲ့ဒါခင်ဗျားတို့သဏ္ဍာန်ဘုရားမပွင့်တဲ့အချိန်ဘုရားပေးတဲ့လက်ဆောင်ဘုရားအကောင့်ပေးထားတာခင်ဗျားတို့ဒီကားလို့ဆက်လို့ပြတဲ့အချိန်ပဲဆိုတာသဘောကျ။အင်း။ကောင်းပြီဒါပြန်ခင်ဗျားတို့သဏ္ဍာန်လို့ဘုရားပွင့်တဲ့အချိန်ဘုရားမပွင့်တဲ့အချိန်ခွဲရပါလား။ညာနေတဲ့ခန္ဓာကြီးနေတဲ့အချိန်ကြတာ။အင်းညာနေတဲ့ခန္ဓာမကြီးတဲ့အချိန်ကြတာ။ဘုရားမပွင့်တဲ့အချိန်။အင်းဒါပြန်တို့ဒီကားလို့ဆက်လို့ရှိရင်ဖြင့်တော်တော်လူပါသေးလားဖယောင်းပွင့်တဲ့ချင်းကများပြီကလားနေတော့ဖယားကလည်းကိုယ်တိုင်ဒိဋ္ဌဓမ္မမြင်အောင်လုပ်ပါလို့ပြောနေတော့ဉာဏ်လေးကလည်းဖယားပေးတဲ့ဉာဏ်လေးကလည်းကိုယ်ကဖြောက်ဖြက်ပလိုက်တဲ့အခါကျတော့ယုံနာကဘယ်လိုပဲပြောနေနေသိသေးရလားမသိပါဘူးဒါကြောင့်ယုံနာအကြောင်းတော့ငါမောလို့ဘူးခေတပ္ပိဓမ္မအနတ္တတဲ့ဘယ်ချင်းဆိုသူအနတ္တမင်းတို့အနတ္တညာမရတာကတော့ကိုယ်တဲ့ဖယောင်းပွင့်လို့မရလိုက်ဒါပြန်အနတ္တမရှိလို့အနတ္တမရတာလားဟုတ်လားဘုရားပေးတဲ့အနတ္တညာကိုယ်တဏ္ဍာမရောက်လို့အနတ္တမဖြစ်ရတာလားကိုယ်တဏ္ဍာမရောက်လို့ဘုရားမဖြစ်ရတာဒါပြန်ဘုရားပြစ်လားကိုယ်ပြစ်လားကိုယ်ပြစ်ပါဗျာကိုယ်ပြစ်ကလည်းနည်းနည်းလားများများလားများများပါဗျာအလွန်ဆိုးကုန်မှာပေါ့လားဥစ္စာရဲ့ဘယ်နဲ့တော့ဆိုးတာပေါ်လားပေါ်ပါဗျာ
သူတို့ကတော့စိတ်ကောင်းတာပြီသူတို့ကောင်းစိတ်တော့မပြောက်ပါဘူးသက်သက်ကံမပေးလို့သာရှိဘအကြောင်းမညင်ရတော့သာသမီးတို့ဆွေရင်းမျိုးပစ္စည်းတွေလည်းကစင်ငယ်ဖြစ်ရတာဘုရားတရားတော့လက်မလွတ်ပါဘူးသူကဒါနဲ့အခက်နေတယ်ဟမ်ပြောတော့မလျှော့ပါဘူးအပြောတော့မလျှော့ဘူးဒါနဲ့အခက်နဲ့လူလာရင်ဥပဒေကြီးမကံဘူးလားအင်းသူတင်ယုံနာနဲ့ခန္ဓာနဲ့ကွဲနေတာတော့သူညာနဲ့ခန္ဓာနဲ့တော့ကွဲနေမကွဲသေးဘူးလားကွဲပါဘူးကွဲပါမယ်ဘုရားတရားလက်မရှိပါမလက်မလွတ်ပါဘူးတဲ့ဘုရားနဲ့တရားလက်မလွတ်ဘူးဆိုတော့သူဘုရားပေးတဲ့ညာတော့သူ့လက်ထဲရောက်ကြတယ်မရောက်ပါဘူးဒါဖြင့်ခင်ဗျားတို့ဒီဘယ်မှာသာလဲဘုရားလက်မရှိဘူးဘုရားပေးတဲ့တရားကမရှိပါဘူးအဲသူကလက်မလွတ်ဘူးပြောနေသူကဘယ်နဲ့ပြောလဲလက်လွတ်ဘူးလက်လွတ်တာလည်းနှခုကလေးမဟုတ်ပါဘူးကျန်ကျန်ပါမှာဗျာဟုတ်လားဘုရားတရားတော့လက်မလွတ်ပါဘူးအင်းသူလွတ်နေတာကတော့ခန္ဓာကပြောတာတွေသူသိတယ်ရဲ့မသိပါဘူး။ဘာလဲလွတ်နေလဲ။ဘုရားတရားပြီးတော့ဧကံတော့ဘုရားတရားလက်မလွတ်ပါဘူးတဲ့ကျွတ်တို့သတိဝိရိယနဲ့ရှိတာပါပဲတဲ့။အင်းဥပါယရှင်းယုံတော့ရှင်းယုံရမှာဥက္ကမောကမှန်လားပါရှင်းယုံအောင်ပါဗျာ။မနှောခင်ဗျားတို့မချင့်ပါဘူးနေကွာမှန်ပါပါဘာရုဇာယံခေါ်လိုက်တာလဲတော်လိုက်တာတော်လိုက်တာတော်လိုက်တာဘုရားတရားလက်မလွတ်ပြဲတော်လိုက်တာတော်လိုက်တာအရင်ဆုံးကဒီဘတော်တုံးကလည်းလက်မလွတ်ဘူးတဲ့အခုဒီဘပြက်လည်းလက်မလွတ်ဘူးတဲ့တော်လိုက်တာတော့ဥက္ကမောင်တို့နှုတ်တော့ပတ်တဲ့လူကတော့သာဓုဆိုသာဓုကိုဆော့ကျင်ဆော့ပလိုက်မှာပါပါပါဆော့ပဲဘူးဆော့ပါပါဆော့ပဲမဲ့ခင်ဗျားသာဓုကထိခိုက်ကြလားမထိခိုက်ဘူးသာဓုဆိုတာယုံကြည်ပါတယ်ကောင်းပါတယ်ဒီလိုပြောတာမဟုတ်ပါပါပါတော်လိန်တာခင်ဗျားဘယ်နဲ့ဖြစ်လဲ။ဟာခင်ဗျားကိုမဟာမောဘူး။ဟန်သေးရလား။မဟာမောဘူးဗျာ။ရှင်းမလားတရားဓမ္မတွေ။သဘောပါကြ။ဒါဖြင့်နိဗ္ဗာန်ရောက်ခြင်းကိုယုံနာတစ်ခုကိုဉာဏ်တစ်ခုနဲ့ကြည့်။ဘယ်နဲ့လဲ။ယုံနာတစ်ခုကိုဉာဏ်ကြည့်ရတယ်ဗျာ။ကြည့်တဲ့အခါကျတော့ဘ누구ကအဟောသမား၊ဘ누구ကအနာသမားဆိုတော့ဖွဲ့တတ်ပါ။ဖွဲ့တတ်ပါ။ကဲဘ누구ကဟော။ဘ누구ကအနာသမား။အဲ့ဒါလေဗျာညာကအနာသမားဆိုတော့ယုံနာကတော့ဖြင့်သူကနတ္တမို့အနတ္တပဲဟောမှာလေ။ဟုတ်ပါဘူး။ဒါပြန်ဗာမင်းဟောကြည့်။မဟုတ်ပါဘူး။သူကဒုက္ခသစ္စာမို့ဟောရင်လည်းကျုပ်ဒုက္ခသစ္စာပဲလို့ဟောမှာလေ။မှန်ပါဘူး။ဒါပြန်ဗာဟောမှာလေ။မှန်ပါဘူး။သဘောကျ။မှန်ပါဘူး။အဲ့ဒီသူကနေအနတ္တကျုပ်ဟာခင်ဗျားတို့နဲ့ဘာမှမဆိုင်ပါဘူး။ကျုပ်ကခင်ဗျားတို့ယူဆိုင်ကြည့်ခင်ဗျားတို့အလိုလိုက်မှလည်းကျုပ်လာတာမဟုတ်ဘူးလို့သူကကန့်လန့်ကြီးပြောတာ။မှန်ပါဘူး။ဘယ်နဲ့ပြော?ကန့်လန့်ကြီးပြောတာ။ရုပ်ကလည်းကန့်လန့်ပြောတာ။မှန်ပါဘူး။နံငါရောကန့်လန့်ပါတော့။ခင်ဗျားတို့ဖေးချင်နေပြီလိမ့်နေနေလိမ့်ခင်ဗျားတို့အလိုခင်ဗျားတို့အကြိုက်ကျုပ်ကတစ်ရက်မှမလိုက်ဘူး။ပြောဘူးလား။ပြောပါဗျာ။ပြောပေမဲ့လည်းခြေစမ်းမြတ်ကြီးအောင်။မှန်ပါဘူး။ခင်ဗျားတို့ကပေးတာဘူးပြောပြမှာခင်ဗျားတို့ကယုံရလားယုံပါဟောဒါဖြင့်ကိုယ်ခန္ဓာပြောရမှာမယုံလို့ရှိရင်ဘုရင်ဘုရားငုံပြောလဲအလကားပဲဟမ်ရိမ့်ပြီလားကိုယ်ခန္ဓာပြောရမှာငုံယုံမှုဆိုတော့ခဏကရှင်ဥကုငုံပြောလဲအလကားနေမှာရှင်သူရိငုံပြောတော့ဒါဖြင့်တော်ဆိုးတယ်လေပေါ့ဆိုးပါဘူးဆိုးဘူးလားဆိုးပါဘူးဒါရင်ဒီထဲလူကောင်းပါဗလားတော့ခဲ့နေပါလားပြင်းရပါလားကဲဒီကရှိဖြင့်ဒကာဓမ္မတို့ဘုရားဟောမယုံရင်နေဟုတ်လားဘုန်းကြီးဟောတာကိုမယုံရင်နေပါဗျာခန္ဓာကပြောရင်ပြင်းယုံပါပါဗျာရှင်းမလားရှင်းပါခန္ဓာကသူဘယ်လိုပြောလဲရှင်းဟာဒုက္ခဟာဒုက္ခအနိစ္စဒုက္ခအနတ္တအတုပအတုပသူဒီလေးချက်တစ်ချက်ချက်ပြောမပြောပဲပြောပါခန္ဓာကဘယ်လိုပြောမလဲအနိစ္စဒုက္ခအနတ္တအတုပအဲသူကဒါကြီးပြောတာသူတို့ကမယုံပါဘူးတော့မလုပ်နဲ့မယုံပါဘူးဆိုရင်ခင်ဗျားတို့ကတော့ဖះမပွင့်ဘူးဖះပေးတဲ့ညာလေးမှမရပဲဘူးဖះပွင့်သေးရလားမပွင့်ပါဘူးကဲဖះပွင့်မှအထူးပေါ်လာတဲ့ညာလေးလို့ခေါင်းရဆရာဘုန်းကြီးကပြောတာမှန်ပါပါပြောဘူးလားပြောပါအဲဒီညာလေးတော့ဖြင့်ဖះဖြောက်မပြစ်ပါနဲ့မှန်ပါရှင်းမလားရှင်းပါဖះပွင့်မှဒါလေးပေါ်လာတာမဟုတ်လားမှန်ပါပါခန္ဓာကိုယ်စိုက်ကြည့်ရမယ်ညာလေးရလေမှန်ပါပါအဲ့တော့ညာလေးနဲ့စိုက်ကြည့်နေတော့ခန္ဓာကိုယ်ကတော့ဖြင့်ခန္ဓာကိုယ်ကပရမတ်ယုတ်ပါမနံပါမသူဘယ်မှာလိန်ကြီးကောက်ချက်ပြီးသူမပြောပါဘူးမှန်လားသူသဘောရိုးကိုသူပြောပါမယ်မှန်ပါလားသဘောကျလားကျပါဘူးခန္ဓာကိုယ်ပါမလားပြည့်ညက်လားပါမပါဘူးအဲခန္ဓာငါးပါးပါမပေါ့ပါမဆိုတော့ဖောက်ဖောက်ပြန်ပြန်ပြမှာလားသူပင်ကိုယ်သဘောအမှန်ပြမှာလားအဲအမှန်ပြတာကိုအမှန်ညာနဲ့ဆက်ကြည့်လိုက်လို့ရှင်ခင်ဗျားတို့နေတယ်မှန်ပါဘူးစိတ်တချမှန်ပါဘူး
အမှန်ပြတာကိုအမှန်ညာနဲ့သာကြည့်ပါမှန်ပါဗျာမရောက်ပြီဘူးလားအမှန်ပြတာကိုသူအနိစ္စပြတာလားဩအနိစ္စကိုဒုက္ခပြတယ်လားဒုက္ခအနတ္တပြတယ်လားအနတ္တအတုပပြတယ်လားအတုပအတုပကိုလို့ခင်ဗျားတို့ကညာခန္ဓာကပြောနေတာလေးကဒီလိုကြည့်လိုက်တဲ့အခါကျတော့တိုက်ကြည့်နေအောင်သူကပြောတာတွေကိုဒါတော့ယုံပြီးဖြစ်ဖြစ်ဘာပြောမှမတော့တိုက်ကြည့်အောင်ဆက်ပြီးစိုက်ကြည့်ဆက်ဆက်ကြည့်တော့သူကဘာမှထမပြောဘူးဒီလေးချက်လက်ပြောနေမှာပါ။မှန်ပါပါ။ဒီပြင်ဘာပြောမှမထင်။မပြောပါဘူး။ဒီလေးချက်ပဲပြောမှာနော်။မှန်ပါပါ။ဒီလေးချက်ပဲပြောတော့ဩနာခလာပြီလို့ခင်ဗျားတို့ပြောပါတော့။နာခလာပြီသူပြောနေတာ။ဓာဋိထပြောနေ။မှန်ပါပါ။ဗာရိထပြောနေ။ဓာဋိထပြောနေ။ထပြောနေတော့နာခလာပြီမကြည့်ရင်တော့ဘူးဆိုတာမလားပြီ။မှန်ပါပါ။အဲမကြည့်ရင်တော့လည်းမကြည့်ရင်တော့ဘူးဆိုတော့ယုံမုန်းလာတာနိဗ္ဗာန်ညာတက်မတက်သေးဘူးလားတက်ပါဗျာအဲ့ဒီလိုစိုက်ကြည့်လိုက်လို့ရှင်းရင်ဒါခင်ဗျာနိဗ္ဗာန်ညာညင်းငွေတယ်ညာမလို့ညင်းငွေတယ်ညာမတက်ချင်ပါဘူးဆိုလို့ကိုဥပအောင်တို့မရပါဘူးရကြပါမလားမရပါဘူးဓမ္မတွေဘက်ကရောမရပါဘူးမရတော့ဘူးနော်မရပါဘူးခင်ဗျာမှားထားတာကဒကာဓမ္မတွေခန္ဓာအဆုံးလဲရမယ်လို့ပြောတာမှန်ပါဗျာဘယ်လိုသင်တာပါခန္ဓာအဆုံးလဲမဆုံးသေးလို့သူပြနေတယ်မှန်ပါဗျာဆုံးအောင်ကြည့်မဆုံးသေးတဲ့သူပြနေတော့ဘယ်နဲ့လောက်ပြ။ဆုံးအောင်။ကဲဆုံးအောင်ဆက်ကြည့်စမ်းတရားဓမ္မတွေ။ဒိုင်းဆက်ဆုံးအောင်ကြည့်တယ်ဆိုတော့သူဘာတွေပဲဆက်ပြနေမှာထင်လား။ဒီလေးချက်ဆက်ပြနေတော့ပြတ်တို့ကဒိုင်းမင်းသဘောကောင်းကောင်းသိပါပြီ။ကွာမင်းဒီကားလို့ရှင်အနိစ္စဆိုတာလဲမသေးတာပြတာ။ဒုက္ခဆိုတာလဲသေးတာပြတာ။အနတ္တဆိုတာသေးတာပြတာ။အတုပဆိုတာသေးတာပြတာ။အတုပသွားကြည့်တော့အသေးတွေ့တာပဲခင်ဗျားတို့။မှန်ပါပါ။မတွေ့ဘူးလား။တွေ့ပါပါ။အတုပသွားကြည့်တော့အသေးတွေ့တာ။ဒါဖြင့်ဒုက္ခဒီခန္ဓာကိုယ်ကြီးကအသေးလေးကြီးတွေ့နေတယ်ဆိုတော့ဒကာဓမ္မတွေဒီအသေးကြီးဖြင့်မလို့ခြင်းတော့ဘူးဆိုတော့လာမလားမလား။လာပါပါ။စိုက်ကြည့်လို့နော်။မှန်ပါပါ။စိုက်ကြည့်တဲ့အသေးဘယ်နဲ့နေကြ?ဒီလိုပဲနဲ့လို့ကျင်ပါဘူးလို့ကျင်ပါဘူးဘူးပြောင်းသွားတာပါလေညာပြောင်းတာပါညာပြောင်းသွားတော့မလို့ကျင်သေးတဲ့တပင်နေတဲ့ဘုန်းကြီးကတခါတည်းတခါဓမ္မတွေကိုနှီးပြလိုက်မလို့ကျင်လို့ရှိရင်ခொနဲ့ကကြည့်နေတဲ့အနိစ္စဒုက္ခအနတ္တအတုပါအကုန်ပြောက်သွားမှန်ပါမလို့ကျင်တဲ့ညာတာရောက်ပြီမှန်ပါပါပြောက်သွားမှတယ်လက်ကျန်တာကအတုပါတော့ပြောက်ဒါဖြင့်ဒီနေရာမှာအနိစ္စဒုက္ခအနတ္တအတုပါပြောက်လို့ရှိရင်နိစ္စဒုက္ခဟုတ်လားအတ္တဟုတ်လားနေသာဒုက္ခအနတ္တသုဘဆိုတာသိချာပြမပြဘူးပြပါတာမကောင်းတာတွေပြောက်ပြီဘာရောက်လာကောင်းတာရောက်ပြီရှင်းမလားရှင်းပါဒီဒီကံဒီနေရာခွေးသေးကောင်မဟုတ်ရှိတာတဲနံနေဆိုတော့ခွေးသေးကောင်မဟုတ်မရှိတာခင်ဗျားတို့ဒီနေရာကြိုက်မလားမကြိုက်ဘူးကြိုက်ပါဗျာဘာဖြစ်လို့လဲခွေးသေးကောင်မဟုတ်မရှိလို့ငကိုယ်တော့ဒီနေရာမကြိုက်တာကခွေးသေးကောင်မဟုတ်ခွေးသေးကြိုက်မှုမကြိုက်ဘူးဟုတ်ပါတယ်ဘာကြ။မှန်ပါဗျာ။ဒီနေရာကိုကြည့်လိုက်တဲ့အခါကျတော့ငကောကလူသင်းချိုင်းနဲ့ဒီဥစ္စာ။မှန်ပါဗျာ။ရုံနံကမှန်ပါပါလူသင်းချိုင်း။လူသင်းချိုင်းကြည့်နေရတာခင်ဗျားတို့။မှန်ပါဗျာ။ရှင်းမလား။ဘာကြည့်နေရ?လူသင်းချိုင်းကိုကဲလူသင်းချိုင်းတကယ်တော့မလို့ရှင်းတော့လူသင်းချိုင်းအကုန်ပြောက်သွား။မှန်ပါဗျာ။လူသင်းချိုင်းအကုန်ပြောက်သွားတဲ့အခါကျတော့တရားဓမ္မတွေခုမှအန္တရာယ်ကင်းပြီတော့တယ်ဆိုတာမလားဘူး။မှန်ပါဗျာ။ဒါနိဗ္ဗာန်မြင်တာ။ရမလားရပါဘူးငါကလူသင်းချိုင်းကြည့်နေရတာမှန်ပါပါနောက်ကြတော့မလို့ကျင်တော့ဘူးဆိုတော့လူသင်းချိုင်းတွေဘာဖြစ်သွားပျောက်ပါဘူးလူသေးတွေကုန်ပျောက်သေးဘူးလားပျောက်ပါဘူးရုပ်သေးရောနာမ်သေးရောပျောက်ပါပျောက်သေးဘူးလားပျောက်ပါဘူးသဘောကျကြပါလားပျောက်သွားတော့ဒီနေရာကျစ်တည်ရှိတဲ့နေရာမင်္ဂလာရှိတဲ့နေရာလို့ခင်ဗျားတို့ဒီနေရာခွဲကျင်နေရခွဲကျင်ပါဘူးခင်ဗျာနောက်တော့ဒကာဓမ္မတွေဒီနေရာမခွဲကျင်တာဒီကားလို့ဆိုရင်အလွန်ကောင်းနေမှာမဟုတ်ခွဲကျင်ဒါဖြင့်အလွန်ကောင်းတာကနိဗ္ဗာန်မခွဲကျင်တာကညာဘောအလွန်ကောင်းတာကနိဗ္ဗာန်မခွဲကျင်တာကညာဘောအဲနိဗ္ဗာန်နဲ့ညာနဲ့အဲ့ဒီကြောင့်ခင်ဗျားတို့ခန္ဓာကိုယ်သိကြရမယ်သဘောပါဗလားပါပါရှင်းမလားဟာဒီနေ့ဒကာဓမ္မတို့တူတူနဲ့ရှင်သာရိပုတ္တရာဟောတဲ့နေ့ကိုဟောလိုက်တဲ့အတွက်ဥဝရလူစုအားလုံးကံကောင်းနော်ကောင်းပါရဲ့။အမှန်ကောင်းကောင်း။ဟုတ်ပါဘူး။တူတူနဲ့မိတာကို။ခါရုပ်တွေနံတွေရုပ်ပေါင်းဘလောက်နံပေါင်းဘလောက်မခွဲတော့ဘူး။ဟုတ်ပါဘူး။သူကစိုက်တာကြည့်နေတယ်။သူကသူပြောတော့။ဟုတ်ပါဘူး။ဘယ်သူကပြောမလဲ။သူကပြောတာပြောပါ။ဒါပြန်ဥပဒနာလောက်တဲ့ပုဂ္ဂိုလ်များသည်ဘာနဲ့ဘာကြည့်ရမှာလဲ။ရုပ်နံနဲ့ကြည့်ရမှာ။ဒီလိုဆိုရုပ်နံတစ်ခုကိုညံတစ်ခုနဲ့ကြည့်။ဟုတ်ပါဘူး။
သဘောကျဘူးလားဒီပြန်လည်းရှိလို့လည်းမရဘူးမှန်ပါလားဒီပြန်လည်းရှိဥပါရင်မရဘူးလားတဏှာနဲ့ရှိချောနေဥမာဗျာမှန်ပါဟုတ်ကဲ့ဗာနဲ့ရှိရမှာလားရှိရပါဘူးကဲသုံးစားနိုင်ပြောပါဘယ်လိုပြောအောင်လဲလုံနာကဘုရားကျန်တဲ့အဲ့ဒါဥပဒနာလို့မှန်ပါဘယ်နဲ့မှတ်ကြယုံနာကတော့တော့ဒီအဲယုံနာငါးနှစ်ခုရှိတယ်ညာငါးတစ်ခုတည်းကနေကြည့်ရဟုတ်လားယုံနာနှစ်ခုကိုညာတစ်ခုနဲ့ကြည့်ရညာတစ်ခုနဲ့ကြည့်လိုက်ရှင်ဒါဥပဒနာအစဖြစ်ပြီဟုတ်လားညာတစ်ခုနဲ့ကြည့်တဲ့အခါကျတော့ယုံနာနှစ်ခုကိုမုန်းလာလို့ရှိဥပဒနာလည်းရောက်ညာတစ်ခုနဲ့ကြည့်တော့ယုံနာနေယုံနာနှစ်ခုတုံးဆုံးသွားလို့ရှင်ဖြင့်ဒါဥပဒနာကိစ္စပြီးပြီးတယ်ဘူးလားအဲမလွယ်ဘူးလားလွယ်ပါလားလွယ်နဲ့ဘယ်နဲ့ကြောင့်တရားဓမ္မတွေဒီလွယ်ခီးမပေါက်ရောက်ကြပါလိမ့်မလို့လို့မင်းနေလို့ရှိရင်ဖြင့်အရှိမရှိမရှိဆိုတာမှတ်ပြီဘယ်လိုမှကြအရှိကိုရှိနေတာပါတဲ့လည်းနေနာပါလားနေနာပါအဲအရှိကမျက်တော်မွေးဟုတ်လားအရှိသာကမျက်လုံးဆိုတော့နီးရနေဝေးနေလို့ဘယ်နဲ့ဆိုရနီးရနေဝေးနေပါဗျာဩခင်ဗျားတို့ခက်လိုက်တာနီးရနေဝေးတာဟာအဆိုးဆုံးပဲရုံနံနဲ့ညာနဲ့ဟာဘယ်နဲ့လဲအလေးဆုံးပါဗျာဘယ်နဲ့ကြောင့်ဝေးနေတုန်းဆိုတော့အိုးမျက်တော့မွင်းနေမျက်လုံးဖြစ်နေလို့မှန်ပါဘူးသဘောကျဗလားဥပ္ပမီးဘာဖြစ်နေတုန်းပြင်းမလားပြင်းပါမျက်တော့မွင်းနေမျက်လုံးဖြစ်နေတော့ဘယ်နဲ့နေကြလဲနီးရနဲ့ဝေးနေတယ်တဲ့မှန်တောင်ကြည့်လိုက်တဲ့အခါကျတော့ဖြင့်မျက်တော့မွင်းလည်းမြင်ရဘူးလားမြင်ရပါမျက်လုံးကမြင်ရပါအဲဖရာတိဟူသောပုဂ္ဂိုလ်ဟာတဲ့တရားဓမ္မတို့ပန်းနေတူတယ်တဲ့ခမည်းတော်ဟာတဲ့နီးလို့မမြင်လေပဲဘုရားရည်ဥသောမှန်ကထောင်ပြလိုက်တဲ့အခါကျတော့မာဩတကမြေတောင်မွေတကမြေလုံးပါလားဆိုတော့ပေါ်လာပေါ်ပါပေါ်လာဘူးလားပေါ်ပါဒီမှာလဲယုံနာတစ်ခုကိုခင်ဗျားတို့ဉာဏ်တစ်ခုနဲ့ကြည့်မှသာခင်ဗျားတို့လိုရာခီးဆိုင်မှန်ပါနင်မောရင်မှန်ပါဗျာဒါကြည့်ရတဲ့အလုပ်ဒီဒကာရမတို့အတော်ဝင်လေးတဲ့အလုပ်ပဲလို့ဆိုမလားတဲ့ဒါအလွယ်လေးလို့ဆိုမလားအလွယ်လေးပါဗျာဘာဝင်နေဆိုပါရောဘူးလားမရှိတာကြည့်ရလားရှိတာကြည့်ရလားရှိတာကြည့်ရပါဗျာရှိတာကြည့်တဲ့အခါကျတော့သူရှိဒီကားလို့ရှင်တရားဓမ္မတို့သူထုံးစံရှိတာကိုဖြင့်သူပြောမှာပဲယုံနာကဒါဖြင့်ပိုပြောကြရရှိသေးလားရှိပါဗျာဒီယုံနာကပဲအမှန်ပြောမှာပဲအမှန်ပြောတော့ဘုရားကလည်းကိုယ်တိုင်သိဟုတ်လားသူတော်ပါပြောလို့သိဘယ်နှသိကိုကြိုက်ကိုယ်တိုင်သိဒိဋ္ဌဓမ္မောနော်မမေ့နဲ့မမေ့နဲ့ဘာလဲလဲဒိဋ္ဌဓမ္မောအဲကိုယ်တိုင်မြင်အောင်လုပ်ပါဗျာကျင့်မလားကျင့်ပါဝိရိယဓမ္မောတော့ကိုယ်တိုင်ဆုံးဖြတ်ချက်ဆက်နိုင်အောင်လုပ်ကွကျင့်မလားကျင့်ပါပရိယောကံလဓမ္မောတဲ့မင်းကိုယ်ညာနဲ့ကိုယ်သက်အောင်လုပ်နော်သူများပြေးတဲ့ညာနဲ့သွားမရှိနဲ့တဲ့တိဏ္ဍဝိသိကိစ္စောတဲ့မင်းစိတ်ထဲမှာတန်လျာရှိနေအောင်သူများပြောတဲ့ညာဆိုရင်တန်လျာရှိနေမှာဆိုရတယ်ကိုယ်ကကိုယ်ညာလို့ရှိရင်တန်လျာရှိဖို့လိုသေးလားမလိုပါဘူးဗျာဝိသရိဇ္ဇဘတော်ရေရေတင်းတင်းလှုပ်ဆမ်းပါกว่าဒီနေရာမှာရေတင်းတင်းကြည့်ဆမ်းပါတဲ့ဟုတ်ကလားရေတင်းကြည့်လိုက်ချင်းဒါမှမတွေ့ရပါဘူးမှန်ပါဗျာရှင်းမလားရှင်းပါဒါဖြင့်ဒကာဓမ္မတို့ဒီကိုယ်ခန္ဓာကိုရေတင်းတင်းကြည့်ပြီးသူများပြောကိုမယုံနဲ့မှန်ပါခန္ဓာကပြောတာမှန်ပါဘူးရှင်းမလားမှန်ပါဒါဖြင့်ဒကာဓမ္မတို့ခမည်းတော်ငโกကနိဗ္ဗာန်မရခဲ့တာသူများပြောလမ်းဆုံးတယ်မှန်ပါဗျာပေါ်ကလားပေါ်ပါဗျာတို့ခန္ဓာယုံနာကပြောတာကိုခမားတို့ကဘယ်ခါကာလမှာလဲသူကြည့်ရတယ်ဆိုရလဲနှလုံးမသွင်းမိသူကနိဗ္ဗာန်ပို့နိုင်တယ်ဆိုရလဲလေနဲ့လေတို့သမားကိုဘုန်းကြီးအစကပြောခဲ့ဒါမှအပေါ်မှာရှိတယ်ဒီဟိုဘက်ရောက်မှာဟုတ်လားလေနဲ့လေတို့သမားမှာလေကြီးလည်းဟိုဘက်တော့မရောက်ဘူးလေတို့သမားကြီးတက်တက်ကောမရောက်ပါဘူးနှစ်ယောက်ပေါင်းလိုက်လို့ရှိရင်လေပေါ်မှာပါသွားတယ်လေစီသူတို့နှစ်ယောက်ကြောင့်မရောက်ရဘူးဒါဖြင့်ယုံနာကိုသာရှိရောက်မှာခင်ဗျားတို့ညာသမားရောက်ကျင်းမလားကျင်းပါဗျာဥပါရင်ကျင်းနပ်ပလားကျင်းပါဗျာဒါဘယ်သူဟောတဲ့တရားတော့ကျင်းနပ်ပါဗျာပေါ်ပလားပေါ်ပါဗျာတို့တို့နဲ့မိတယ်ဗျာမိဘူးလားကဲတရားဓမ္မတွေရှင်သာရိပုတ္တရာဟောတဲ့တရားတို့တို့နဲ့မိဘုံကိုသဘောကျကျင်းပါဗျာအဲခင်ဗျားတို့ကအခြေဆိုင်နေတော့ခက်ပါသေးရဲ့တခါတလုံးတောင်းလှဲ့မြောက်လှဲ့တော်တော်နဲ့လူရင်းမရောက်နိုင်ဘာဖြစ်နေတာခင်ဗျားတို့ကဟမ်ဒီနေ့ရှင်ဝေလေးပါလေးချိန်မှကျန်တော့ဟိုလိုလိုဒီလိုလိုလုပ်နေတာနဲ့စကားလဲနေတာနဲ့ပဲရရသေးရလားရှင်းနေလားပြောလိုက်တာတက်ရိုက်ပြောလိုက်ရင်ပြီးတော့မကျွတ်တော့မရှိတော့ချိန်စမောင်းဒီပေါင်လုံးနဲ့ဆင်ပြီးသွားတာပါပဲဟုတ်ကူတိုင်းပြေကဘယ်လိုများတော့ရောင်းဝယ်ကရှုပ်နေလို့ရှင်တော့သွားပြီးရိမ့်မိဗလားတိုင်းခင်ဗျားတွေရှင်းလို့ခီးမပေါက်ကြ
အခုတော့ပြန်တူတူသဘောကျဗာကြည့်မယ်အဲယုံနာတစ်ခုကိုညာတစ်ခုနဲ့ကြည့်ပါပေါ်ဗလားဗာလောက်ကြမယ်ဓမ္မကြည့်ရလို့ရှင်အကုန်ဖောက်ပြန်မရှိမကြည့်တဲ့ပုဂ္ဂိုလ်ကြတော့ကိုလာခဲ့ဥက္ကမောင်ကြီးအနိစ္စကနိစ္စဖြစ်ပြီ။ဒုက္ခကဒုက္ခဖြစ်ပါဗျာ။အနတ္တကအတ္တဖြစ်ပါ။အတုပကဥပါဒါပါဗျာ။ဩခင်ဗျားတို့ကြည့်တော့ကြည့်တာပဲတဲ့။ခင်ဗျားတို့ကြည့်တာဒီကားလို့ဆိုလို့ရှိရင်ဖျားပေးတဲ့မျက်လုံးနဲ့မကြည့်ဘူး။မှန်ပါဗျာ။ဟုတ်လား။မိဘရောရမျက်လုံးဟုတ်လား။တမင်ပြဆရာပေးတဲ့အမိန်မိဘဆရာပေးတဲ့မျက်လုံး။ဩဒါနဲ့ကြည့်နေတဲ့နဲ့ခင်ဗျားတို့ကဖောက်ပြန်မြင်နေတာကိုမှန်ပါဗျာ။ပေါ်လားပေါ်ပါတယ်ဘယ်လိုမြင်တာပါလဲဟုတ်ပါဘူးဗျာအဲဘင်ကိုဖျားပေးတဲ့မျိုးလုံးနဲ့လားအရပေးတဲ့မျိုးလုံးနဲ့လားအရပေးတဲ့မျိုးလုံးပါဗျာဒါဆိုခင်ဗျားတို့အရနှိမ့်ချက်နေတာဟုတ်ပါဘူးပေါ်လားပေါ်ပါဘယ်လိုနှိမ့်ချက်အရနှိမ့်ချက်ပါအဲခင်ဗျားတို့ကလည်းအရထဲနေမှပြောတာဆိုင်တယ်ပြေးပြီဗလားခင်ဗျားတို့ဘယ်ပြောတော့ပြန်ပြန်ပါပြောပါအဲဒီကပြန်ပဲပြန်ရမှာပြန်ပဲပြန်ပါဘာဖြစ်လဲတော့အရပေးတဲ့မျိုးလုံးကျင်းလုံးလို့သဘောပါဗလားဘယ်ဘယ်ဉာဏ်ကျင်တာဝါကြလိုက်တဲ့ဖြစ်ချင်းမှာတကယ်အရပဲတဲ့မျိုးလုံးနဲ့ပဲအခုခင်ဗျားတို့အိမ်ောင်လေးကြကြဟမ်မှန်ပါပါအဲငိုကြရေကြသာသာအတွက်ဘူးကြသမီးအတွက်ဘူးကြဆိုတာဘယ်သူပေးတဲ့မျိုးလုံးလဲအရပဲတဲ့မျိုးလုံးခင်ဗျားတို့အခုဘယ်ပြန်ကြအောင်နော်ပြန်ပြန်ပြန်ပါဦးငွေငွေရပါလေဦးမခင်ဗျားတို့ဖြစ်ထွေကတော့ဥပါဒံသဘောကြရပါပါဒါကြောင့်အရာပေးတဲ့မျိုးလုံးနဲ့ချက်နေတာဖျားပေးတဲ့မျိုးလုံးလေးကဖျားပေါ်မှာရတယ်ဆိုတော့ပေါ်ကြပေါ်ပါဗျာကြည့်လေဗရာဇာယီပထမဗရာဇာယီကပထမသူဒါသားနဲ့လိုက်ကြည့်တဲ့အခါမှာဘယ်လိုမျိုးလုံးနဲ့သူလိုက်တာညံ့မျိုးလုံးနဲ့နောက်ကြတော့ဖျားမျိုးလုံးတက်လိုက်တဲ့အခါကျတော့လေသူကကြိုက်တယ်ရမ်းတယ်ဖျားပေးတဲ့မျိုးလုံးနဲ့တက်ညံ့မျိုးလုံးနဲ့တက်ပေးလိုက်ပါရောဘာဖြစ်တော့ညံ့တယ်အရာပေးတဲ့မျိုးလုံးကြောင့်အယူဖြစ်ရအယူဖြစ်ရဘုရားပေးတဲ့မျိုးလုံးကြောင့်အကောင်းဖြစ်ရကျင်းမလားအရာပေးတဲ့မျိုးလုံးကြောင့်အယူဖြစ်ရဘုရားပေးတဲ့မျိုးလုံးကြောင့်အကောင်းဖြစ်ရဒါဖြင့်ခင်ဗျားတို့ဘယ်ဟာကြိုက်ဘုရားပေးတဲ့မျိုးကြောင့်ပြောတော့ပဲပြောတော့ဟာကွာကြကုန်တာပဲသဘောကျဗလားဩသူကကန့်လန့်ပါလားကျင်းမလားဘုရားကန့်လန့်လို့ညသူကကန့်လန့်လို့နေတာအင်းတော်ကြရကြရရတဲ့ကနေပြီကလည်းနိုင်ဦးလေးလည်းဆွမ်းတော်လေးတင်ရှင်ပြဘိုးဘွားတို့နဲ့နိဗ္ဗာန်ရပါလေနေရတဲ့ထွက်ပါလားဆိုတော့ဆွမ်းနိုင်ရလားအရမျက်လုံးတော့ဗျာမရဘူးဒီဟာတော့ပြည့်မလားပြည့်ပါဗျာတကယ်လို့ဆိုနေပါလားအင်းတော်တော်ပေတယ်လို့ပြောတာများခင်ရတယ်ဦးသေချာဖော်တော့မှာဩတို့ကပေရင်မကပါဘူးအတေတွေများတိုးနေသေးလားဆိုတာဒီစိတ်ပါဦးဟုတ်လားပေးနေလားတည်သေးလားပြင်းမလားဒါရပြန်ဘယ်နဲ့လောက်ကြအောင်ဒီကရှိဘုရားပြရပြန်လောက်ကြအောင်အရာသေးနေနေပဲနေနေဘာမျိုးလုံးတွေကြည့်ရဘုရားပြရပြန်အဲဘုရားပြအရာပေးတဲ့မျိုးလုံးတွေတော့မရှိနဲ့အရာပေးကသူတို့ပညာရှိတာမသူ့မလဲအယူမျိုးလုံးနဲ့ဟုတ်ဘူးလားပေးမဲ့လူကလည်းအင်းဒီကနားထောင်တဲ့လူကလည်းအယူနာနဲ့ထောင်လိုက်တော့ကိုယ်အမြင်ကလည်းအယူမျိုးလုံးပြန်ဖြစ်ပါဘူးဗျာဒီတိုင်းမလို့ဘူးလားမှန်ပါပါဗျာကဲဥပါဥက္ကမောင်ကအခုဆင်းရဲနေတဲ့ဖြစ်ဟာဖျားပေးတဲ့မျိုးလုံးကြောင့်လားအရာပေးတဲ့မျိုးလုံးကြောင့်ဖျားပေးတဲ့မျိုးလုံးကြောင့်ပါရှင်းမလားဒီသာဘုသမုဘုဆိုကူမျိုးဘုကတ်နေကြတာဘယ်နဲ့ကြောင့်ပါလိမ့်ဖျားပေးတဲ့မျိုးလုံးကြောင့်ပါခင်ဗျားတို့ဖျားသိမ်းမောက်တာအနာဆုံးပါရှင်းပြီလားဘုသိသိမ်းမောက်ပါလေဖျားပေးတဲ့မျိုးလုံးကြောင့်မဟုတ်ဘူးဗျတန်းတူလို့မှောက်တာလားခင်ဗျားတို့လူလူကောင်းလို့မှောက်တာလားလူလူကောင်းပါဗျာအမှန်တကယ်လူတွေပါလားခိုးကားဖြင့်ကိုရော်ကြီးဖြင့်လေးတင်ခြင်းနဲ့ကဘာသိမင်းတို့ဘို့ဆိုပြီးကြံ့လိုက်ရတာဟမ်တကယ်လဲလက်ဆောင်ကိုယ်မကြံရမယူတော့ပါဘူးလို့ဝိုင်းတပိန့်မှောက်ကောင်းသေးရလားကောင်းပါဘူးဥက္ကမောခင်ဗျားတော့ပေးပါလားဟုတ်ပါတယ်ဥပါရင်ဟောလူတွေတဲကတော့မကြဘူးလားကြပါဗျာခိုင်းတရားဓမ္မတွေတဲ့အခုဒီပဲရှင်းကြပါလားဥပဒနာဖျားပေးတဲ့မျိုးလုံးကယုံနာတစ်ခုကိုဗာနဲ့ကြည့်ရညာတစ်ခုနဲ့ကြည့်ရညာတစ်ခုနဲ့ကြည့်လိုက်လို့ရှင်းဖြင့်ညာအစဉ်တိုင်းတက်သွားမယ်မှန်ပါပါမတက်ပဲဦးတက်ပါပါပထမဗာညာရမယ်တက်ပါဒုတိယတက်သွားရင်ဒုတိယတက်ပါအင်းတတိယတက်သွားရင်ဒါဖျားပေးတဲ့မျိုးလုံးနဲ့ကြည့်တယ်လေအစဉ်တိုင်းတက်သွားတာပါမှန်ပါပါအရာပေးတဲ့မျိုးလုံးနဲ့ဆိုဒုက္ခတွေတက်သွားတာမှန်ပါပါတက်ဘူးလားတက်ပါပါတော့ကြသားလေးမွေးတော့ပါသားလေးအိမ်အောင်ကြတော့ချိန်မှာမြည်လေးမွေးလည်းတော့မြည်ဘူး
မှန်ဖေရအရပေးတဲ့မျိုးလုံးကတော့အပူကြီးတက်သွားပြီ။ရင်းပြီဗလားဖေရပေးတဲ့မျိုးလုံးကတော့အပူကြီးတက်ပါလိမ့်မယ်။အပူရင်းငိမ့်ရှင်းမလားဖေရပေးတဲ့မျိုးလုံးကအပူငိမ့်တယ်အရပေးတဲ့မျိုးလုံးကအပူကြီးတက်ပါအဲဘယ်အကြိုက်တုံးဒါကဒီရင်ကြိုက်တာကိုခင်ဗျားတို့ကခဲ့တာကလည်းခဲ့သဘောပါကြဗလားပြန်ရင်ကောင်းတော့မကုန်နဲ့တော့ကောင်းတော့မကုန်နဲ့ကောင်းတော့မကုန်နဲ့ကောင်းလို့မဖြစ်ဘူးမိတ်တာကြိုက်ပေတော့